ကျွန်တော်ဒီဇိုင်နာညင်းကိုဖြစ်ပါတယ်ကျွန်တော်လက်ရှိမှာချစ်ကန်ချစ်ဆိုတဲ့ဆိုင်ဖွင့်လာပြီးတော့လက်ရှိပုံမှန်တွေလက်ခံပြီးတော့တင်းတန်းနေလေးဖွင့်ပါတယ်ခင်ဗျာနောက်ရှိုးပွဲရေးမဂ္ဂဇင်းတွေဒီကာဗာတွေမှာကျွန်တော်အလင်းတင်သလိုတင်သလိုချုပ်ပြပါတယ်ခင်ဗျာဒီမေဆူနီဗာစ်ပွဲကိုကျွန်တော်လုပ်ပြီးဖြစ်တာကဟယ်လိုမက်ဒန်ဒီအော်ဂနိုက်ဇေးရှင်းကကျွန်တော်နဲ့ဒီ
ပြန်ပြီးတော့ကျင်းပမယ်ခါကြတော့ဒီအင်ဗရင်ကောင်းနေဒီမြန်မာဝစ်စုံတွေကိုလုံးမဲ့အပိုင်းတွေပါလာခါကြတော့ဒါကျွန်တော်နဲ့နေရင်းနှီးနေရောကျွန်တော်တို့ကဒါလုတ်ဖြစ်လုတ်မေးမလားဆိုတဲ့သဘောနဲ့ပြောလာခါမှာကျွန်တော်ကဒါလက်ခံပြီးရောချုပ်ပေးဖြစ်ပါတယ်ဟုတ်အခုကျွန်တော်ပြမယ်ဝစ်စုံတွေကတော့ဒါမစ်ယူနီဗာစ် 2014မှာယုံမိမိကျော်ချုပ်ပေးတာရဲ့ဝစ်စုံတွေဖြစ်ပါတယ်ဒီဝစ်စုံတွေကတော့ဒါတထဲတော့ကျွန်တော်ဟမ်မိတ်ကလေးနဲ့ပဲလုတ်ပေးထားပြီးရောပန်းလေးနဲ့ကျွန်တော်တစားစင်ထားပြီးပါတယ် ဘာဖြစ်လို့လဲဆိုတော့ဒါမစ်ယူနီဗာစ် 2014တုန်းကပန်းကင်တော်တွေကနေပန်းလေးထွက်လာတဲ့ပုံစံမျိုးဖြစ်အောင်လို့ဒါကျွန်တော်တို့ဒီတင်းစ်ကချထားပေးခဲ့ခါကြတာချုပ်ပေးပြတဲ့ဒီဇိုင်းတွေဖြစ်ပါတယ်ဒီဝစ်စုံမှာဆိုရင်ခန္ဓာကိုယ်ကြောက်ရှင့်အောင်လို့ပန်းလေးဆိုရင်ကျွန်တော်ဒါအသေးစိတ်လေးကျွန်တော်ဒါဟမ်မိတ်ကလေးကျွန်တော်လုပ်ပေးထားတယ်ဒီခန္ဓာကိုယ်ကောက်ချောင်းပေါ်အောင်လို့လ
ဒီဒီဇိုင်းလေးနဲ့ကာလာလေးနဲ့ပန်းလေးဆိုလဲဒါအစိမ်းလေးများများလေးကျွန်တော်လုပ်ပေးထားဖြစ်ပါတယ်